အခုလိုကြောင်းရင်ကြောင်းလမ်းဘေးမှာမုံရင်ကားဆိုင်တုတ်ဆိုင်ဖွင့်နေရပြီဖြစ်ကြောင်းပြည်သက်တွေကိုအတိပေးလာတဲ့မင်းသမီးမိုးယူဆန်လမ်းဘေးမှာမုံရင်ကားနဲ့အတုပ်ထမင်းတစ်ခါစားဆိုင်လေးဖွင့်ထားကြောင်းပြည်သက်တွေကိုအတိပေးလာတာကတရုတ်ဆောင်မင်းသမီးလေးမိုးယူဆန်ဒီမုံရင်ကားလေးဆိုင်ကိုသူမရဲ့တစ်တိုးချဲ့ထားတဲ့စီးပွားရေးလုပ်ငန်းတွေဖြစ်ကြောင်းပြည်သက်တွေကိုချပြလာတာပါအားလုံးသိကြတဲ့အတိုင်းမိုးယူဆန်ဆိုတာကတခိတခါကပြည်သက်ချစ်တော်မင်းသမီးလေးတလက်ပါမိုးယူဆန်ဟာအလှမဲဖြစ်ကနေချစ်စရာကောင်းတဲ့မျက်နှာခန္ဓာကိုယ်ချိုးစားနေတူဗီဒီယိုစကားတွေ TV ကြော်ညာတွေစက်တိုက်ရိုက်ကူးနေကြရတာဖြစ်ပါတယ်။ဒါပေမဲ့လည်းမိုးယူဆန်ဟာနောက်ပိုင်းမှာတော့သူမရဲ့ချစ်သူနဲ့လက်ထက်ကအမှုပညာလောကကနေအနားယူသွားတာပါ။မိုးယူဆန်ဟာအခုဆိုသားသမီးတွေနဲ့တာယာပျော်ရွှင်တဲ့မိသားစုပွားလေးကိုတိဆောက်ထားတာပါအထူးသဖြင့်မိုးယူဆန်ရဲ့ခင်မောဟာထိတ်တန်းစီးပွားရေးလုပ်ငန်းရှင်တထေးကြီးတစ်ယောက်ဖြစ်လို့မိုးယူဆန်ကချမ်းသာနေပြီလို့ပြည်သက်တွေကထင်ကြတာပါဒါပေမဲ့လည်းမိုးယူဆန်ကလမ်းဘေးမှာမိုးရင်းကားဆိုင်လေးဖွင့်ထားတယ်ဆိုပြီးပြည်သက်တွေကိုချပြလာတာပါတကယ်တော့မိုးယူဆန်ဟာသူမခီးသွားနေရင်လမ်းဘေးမှာသူမနာမည်နဲ့မိုးရင်းကားဆိုင်အတုပ်ဆိုင်လေးဖွင့်ထားတာတွေ့လို့ကားရက်ကတကူးတကဝင်းနှုတ်ဆက်ခဲ့တာဖြစ်ပါတယ်ဒါပေမဲ့လည်းပြည်သက်တွေကစနောက်ချင်လို့သူမလမ်းဘေးမှာမိုးရင်းကားဆိုင်ဖွင့်ထားကြောင်းပြည်သက်တွေကအခုလိုချပြခဲ့တာဖြစ်ပါတယ်